ဘယ်နှလောက်ထိထားချင်တာတော့ကိုဘယ်နှလောက်ကနေစလိုချင်တာတော့အဲ့မှာပြန်ရွေးလို့ရတယ် trim လုပ်ပြီးရင်ကိုကြိုက်ပြီဆိုရင်ဒီမှာ duration ပြန်ရွေးလိုက်ဒီမှာလာပြီးတော့ပြင်လို့ရတယ်ကိုစိတ်ကြိုက်ကိုထားခြင်းနဲ့ထားလို့ရတယ်ကြာခြင်းမထားခြင်းနဲ့ဘာမှမပြောအဲ့တော့ကလစ်ပေးလိုက်မှသူ့ငကိုရှေ့တိုင်းမှာထားပြီးတော့ဒီပြီးသွားပြီဆိုလို့ရှိရင် trim ပြီးရင် filter တော့မနာပြောပြသွားပြီအဲ့ဒီထဲမှာကိုကြိုက်တဲ့ color တော့ပြောင်းလို့ရတယ်အဲ့မှာ gray လည်းပါတယ်ဒီမှာအကုန်လိုက်သုံးကြည့်ပေါ့ဒီထဲမှာလိုက်သုံးကြည့်အများကြီးပဲဒီမှာ travel color ပြောင်းသွားတယ်သူ apply to all ဆိုရင်အကုန်လုံးမှာဒါရဖြစ်ကုန်မှာဒီ color ကောင်က apply to all နှိပ်လိုက်ထားတဲ့တစ်ပိုင်းနဲ့အကုန်လုံးဖြစ်ကုန်မှာအဲ့တော့မနှိပ်လိုက်မယ်အဲ့ဆိုရင်နောက်ကလေးတွေသွားကြည့်လိုက်နောက်သူမှာဖြတ်ထားပြီးသားရောအဲ့ဖတ်သွားဝင်တယ်သူ့ကိုဒါလေးယူလိုက်မယ်ပြီးပြီဆိုလို့ရှိရင်ဒီမှာ border ထည့်ရင်ထည့်လို့ရ border ထည့်ရင်ဟိုဘာအောင်ထည့်မလဲဒီမှာဓာတ်ပုံထည့်ရင်လည်းထည့်လို့ရတယ်ဟိုမှာသူ့ကိုဆက်လက်ထောက်ပြီးတော့နည်းနည်းကြုံပြီးလိုက်ဖြတ်ပြီးတော့သူ့ကိုဟိုမှာထိတ်ဆုံးကလေးမှာထားတယ်ထိတ်ဆုံးကလေးကိုလက်နဲ့နည်းနည်းထောက်ပြီးတော့နည်းနည်းလေးကြုံလိုက်မှာဘာလို့လဲဆိုတော့ background ထည့်ရင်လည်းဖြစ်တယ်အဲ့ background မြင်အောင်လို့ဒါဗီဒီယိုနောက်ကပုံ background တစ်ခုထားမယ်ပုံတော့၎င်းဗီဒီယိုတော့၎င်းထားပြီးတော့အဲ့ဒီ background ကိုပြောင်းတက်ရောက်မှုရှိအောင်လုပ်မယ်အဲ့တော့သူကဒီတိုင်းဆိုခုန background ကိုထည့်လိုက်ပြီးရှိရကိုယ်ရဲ့နေဘာမှလုပ်မှာလေယာထက်နေလေယာအုပ်နေဘာမှလုပ်မှာအဲ့တော့ border ကိုယူလိုက်မယ်ယူကိုကြိုက်တဲ့အရာတွေမှာပေါ်လာအဲ့တော့ gradient လည်းရတယ်ကိုကြိုက်တဲ့အရာတစ်ခုကိုတော့ထည့်ထားလိုက်ရတယ်ရှင်းလေးဖြစ်တော့အပြာလေးရင်ပေးလိုက်ပြီးရင် okay ပြီးရင်ဒီမှာပေါ်လာပြီးတော့သူ့ဟိုမှာဒီမှာ background ကခုန background ထဲမှာဒီမှာ background ထဲမှာ image ရဲ့ color ရဲ့ gradient ဆိုပြီးတော့ပါတယ်အဲ့ဒါမှာကိုကြိုက်တဲ့ဒါကခုနကျွန်တော်နည်းနည်းသီးလိုက်မယ်နော်သီးလိုက်ဆိုဟိုက background နဲ့ကွဲအောင်ဟိုမှာ background နဲ့ဒီရှေ့ကဒီ layer ကွဲပြားဖြစ်အောင်လို့ဒါ gradient ထားမယ်ဆိုရင်ထားလို့ရတယ် gradient မကြိုက်ဘူး color သီးတော့ one color ထားခြင်းဒီမှာ one color အနီးဒါဆိုရင် background နောက်က background ကတရားအောင်ပြီးရင်ဒီဟိုရှေ့ကဗီဒီယိုက layer တလွာအဲ့တော့တက်ရောက်မှုတစ်မျိုးစီပေါ့အဲ့တော့ image ကိုပြန်သွားမယ်သွားပြီးတော့ဒီ image မှာခုနက background ခုနက color ထည့်ထားတဲ့ color နေအဲ့ဒါမကြိုက်ဘူး image ကိုပြန်သွားမယ်သွားပြီးတော့ image တွေကနေကိုကဒီပုံလေးကို background ထားခြင်းတယ် okay ရသွားပြီသူကဒီမှာဝါခိုင်းတာဒီမှာ blur နဲ့ sharpness နဲ့အတူတူပဲအဲ့တော့ blur ကိုနည်းနည်းလေးဝါဖြစ်ကိုတားဝါမလားနည်းနည်းလေးဝါမလားဒါမသိမလားဝါလိုက်မယ် blur နဲ့ sharpness နည်းနည်းလေးနံပါတ်5လောက်ထားလိုက်မယ် okay ဒီလောက်ဆိုရင်ကြိုက်သွားပြီဆိုတော့ပြီအဲ့တော့ခုန background ကိုအဆင်ပြေအောင်လို့ဒါဆိုရင်ဗီဒီယိုကလုံးနေမှာဖြစ်ပေမဲ့ play ကြည့်လိုက်ဗီဒီယိုကလုံးနေမှာဒါပေမဲ့နောက်မှဓာတ်ပုံကသူက background ထည့်ထားတော့ color နဲ့ဆိုရင်လည်းအဆင်ပြေတယ်အဲ့ဒီထည့်ထားတဲ့ background တော့ဝါတာခုနဒီဝါထဲမှာဒီမှာ BG ဆိုတဲ့ဟာပါ BG တဲ့က BG က background ပြီးတော့ border ကျတော့ခုနကဒီကျွန်တော်အပြာလေးထည့်လိုက်တယ်မဟုတ်လားအဲ့အပြာလေးထည့်လိုက်တာဒါကဒီမှာဒီပုံဗီဒီယို frame ကို border ထည့်တာကဲလို့က clip တွေကိုမှညာလက်ဒီမှာကလက် zoom ဆွဲသလိုဆွဲပြီးတော့ချုံချဲကိုစိတ်ကြိုက်လို့ရတယ်ကျင်းနဲ့ကျဲတယ်ဆိုကိုလို့ရတာခံရတာအဆင်ပြေအောင်လို့လေ background လေးနဲ့ပါတော့ energy ရတာအဆင်ပြေသေးတာအဲ့လိုမျိုးအဲ့တော့ background ထည့်ပြီးရင် background ပြင်တော့ blur ကတခြားမဟုတ်ဘူး background နည်းနည်းဟိုဖြစ်လာနည်းနည်းဗီဒီယိုကြည့်လိုက်မသိ background ကဒီဝိုင်းအဆင်ပြေသွားပြီအဲ့တော့သူ့ကိုblur သုံးနေတယ်ဆိုဆက်လက်ပေးပြီးတော့ကိုဒီထဲမှာ basic horizontal vertical အဲ့ဒီ၄ခုတည်းကိုကြိုက်တဲ့တစ်ခုကိုယူလိုက်ဘယ်လိုလုပ်ချင်တော့ဒီမှာပုံစံနဲ့တော့မတူအဲ့တော့ဝါအဲ့တော့လုံးဝဝါအဲ့ဒါနည်းနည်းလေးလျှော့မယ်ဥပမာ9လောက်6လောက်ဆိုရင်မဝါတော့စက်ခွန်ဟိုစိတ်ကြိုက်အဲ့လောက်ဆိုရင်မဆိုရောဒါဆိုလို့ရှိရင်ဒီ click ကဝါသွားတယ်ဒီ click ကလုံးဝစလာကနေကဝါသွားတယ်အဲ့မှာ blur အဲ့မှာဝါတာဖြစ်ပြီးဆိုလို့ရှိရင် opposite ကိုသွားမယ် opposite ကိုသူ့ဆက်လက်ပေးလိုက်ရင်ဒါဆိုလုံးဝမိန်ကြသွားတယ်ခုနရှေ့ဗီဒီယိုတွေမှာပြောရလို့ opposite ရဲ့ transparency နဲ့နည်းနည်းခက်ဆင်မှာအဲ့ဒီပုံစံမျိုးအဲ့တော့ opposite short ထားလိုက်ရင်မမြင်ရတော့ opposite ဟိုအပြည့်ထားလိုက်ရင်လုံးဝအပြည့်ပဲအဲ့တော့ဗီဒီယိုမှာတချို့ဗီဒီယိုတွေကြတော့ဒီဗီဒီယိုလောက်တဲ့ခါမှာတချို့ဟာတွေကြတော့ဟိုမှန်လေးထားမယ်နေထားရပါရှိရဲဆိုလို့ရှိရင်cinematic ပုံစံမျိုးလေးတွေအဲ့လိုမျိုးလေးဆိုရင်ဒီ opposite ကအသုံးကျတယ်အသုံးတဲ့တယ်ပေါ့အသုံးတဲ့တယ်လောဆိုတော့ damage ထားလိုက်မယ်ပြီးတော့ဒီက zoom
ကိုစိတ်ကြိုက်ထားလို့ရတယ်ဥပမာချိန်တဲ့ခါမှာဘဲဝင်မလားညာဝင်မလားအဲ့ဒါပုံစံမျိုးအမှ page track ကကြတော့သူကဗီဒီယိုနဲ့ဟိုဟာနဲ့ဟိုဗီဒီယိုနဲ့ဖိုတိုနဲ့ဒါမှမဟုတ်လို့ရှိရင်လည်းဖိုတိုပဲဖြစ်ဖြစ်ဗီဒီယိုနဲ့ဆိုနှစ်ခုကို one track သဘောမျိုးပေါင်းပလိုက်တာတစ်လိုင်းနဲ့တဲ့ပုံစံမျိုးလုပ်ပလိုက်တယ်အဲ့တော့ဒါဒီ file view ဆိုပြီးရင်ခဏဒီမှာဖိုတိုတွေကိုပြန်သွားမယ်ဖိုတိုတွေကိုပြန်သွားပြီးတော့ element မှာကိုသူပေးထားတဲ့ရှိလို့ရှိရင်တော့ရမယ်တော့ graphic နဲ့ frame နဲ့ဘာမှမရှိဘူးဖိုတိုတွေပဲပြန်သွားပြီးတော့ကျွန်တော်ဒီပုံလေးတစ်ပုံထည့်လိုက်မယ်ရပြီဆိုလို့ရှိရင်အဲ့ဒီပုံလေးကိုဗီဒီယိုအောက်နဲ့ဆွဲချပြီးတော့အမှဗီဒီယိုအောက်ကိုနည်းနည်းလေးဆွဲချလိုက်မယ်ဆွဲချပြီးတော့ခုနဟိုလောက်လိုက်တော့ဒီ background ဝင်ပြီးသားဆိုတော့ရဖြုတ်လိုက်မယ်နည်းနည်းချဲလိုက်မယ်ချဲပြီးဆိုတာနဲ့ပဲနဲ့လဲလောက်ထားမှတော့လောက်ဟိုထားချင်တာအောက်ပြီးအဲ့တော့ခုနယူထားတဲ့ဓာတ်ပုံပြန်သွားပြီးတော့နည်းနည်းလေးချဲလိုက်မယ်စိတ်တော့ရှည်ရတယ်အဲ့တော့အဲ့ဒါပြီးပြီဆိုရင်သူ့ကို select ပြီးအဲ့ဓာတ်ပုံ select ပြီးခဏဒီ planning option မှာကိုစိတ်ကြိုက်